တရားချစ်ခင်သူတော်စင်ပေါင်းလို့ရှင်။ရွှေရဖန်ရဲ့တရားချစ်ခင်သူတော်စင်များအနေနဲ့ဆရာတော်ဓမ္မဒုဒ္ဒဒေါက်တာရှင်စေကိန်းနာဟောကြားတော်မူအပ်သောဘဝဖြောင်းချောင်းတစီတစောင်းအပိုင်း53တရားတော်ကိုနာကြားတော်မှာဖြစ်ပါလေရှင်။ဘဝဖြောင်းချောင်းတစီတစောင်းဆိုပြီးတော့ကိုရဲ့ငယ်ကဘဝအကြောင်းကိုယ်ဘဝဖြတ်သန်းလာခဲ့တဲ့အကြောင်းလေးတွေကိုခွေတာတွေရောကောက်တာတွေရောဖြောင်းတာတွေရောအဲပြောခဲ့တာတွေအများကြီးရှိခဲ့ဘဝလမ်းကြောင်းကဖြောင်းအောင်သွားခြင်းနဲ့သူတွေကြီးပဲဒါပေမဲ့လို့လူတိုင်းလူတိုင်းရဲ့ဘဝကိုကောက်သွားအောင်လုပ်နိုင်တဲ့အခြေအနေတွေကမျိုးမျိုးရှိတော့ဖြောင်းအောင်ကမနေကြိုးစားယူရတာပေါ့လေဘဝဖြောင်းအောင်လေဒီပတ်ဝန်းကျင်ကဘဝကောက်အောင်လေဒီပတ်ဝန်းကျင်ကသူကအထောက်ပံ့ပြုနိုင်တာပတ်ဝန်းကျင်နဲ့လူဆိုတာလေကင်းကွာလို့မရပဲအဲမိဘကလည်းဘဝဖြောင်းအောင်ဘဝကောက်အောင်ဆွေမျိုးသားချင်းတွေကလည်းဘဝဖြောင်းအောင်ဘဝကောက်အောင်ဆရာသမားတွေကလည်းဘဝဖြောင်းဘဝကောက်ဒီလိုထောက်မှန်နေနိုင်ကြတာမိဘညီကောင်မဆွေမျိုးသားချင်းဆရာသမားပတ်ဝန်းကျင်အတိုင်းဝိုင်းအခြေအနေတွေအားလုံးကဘဝကိုဖြောင်းအောင်လုပ်ပေးနိုင်တဲ့အခြေအနေဆိုတာကဒါရှားပါတယ်သူတဘာဝကြီးကပတ်ဝန်းကျင်ကလည်းအခြေအနေကိုကောက်သွားစေနိုင်တယ်လို့ဒီဘဝကိုရှောက်နေတဲ့လူတွေမှာလည်းပဲအတွင်းစိတ်ဓာတ်ခံကလည်းဘဝကိုကောက်သွားစေနိုင်တာတွေကများတယ်ဘဝကိုကောက်သွားစေနိုင်တာတွေကများတယ်မမီတာလေးတစ်ခုရှိတယ်ကိုဒန်းပေါ့လေကိုဒန်းရွယ်ကြောင်သားမျက်စိတငယ်နားတငယ်လို့ပြောရင်လည်းရအကူရန်ရွယ်တော်ရောက်ပြီဘာလို့မျက်စိတငယ်နားတငယ်လဲမို့တလို့ဘုံဘုံတို့နေကြရတာကသူငယ်တန်းမူချိုသူငယ်တန်းဆိုတာကြတော့ဘုံဘုံတိမ်ကြောင်မှနေကြရတယ်တရဏတန်းသုံးတန်းလေးတန်းဆိုတဲ့မူလာတန်းကြတော့ဘုံဘုံတို့ရက်ွက်ရဲ့တောင်ပဲနာကထုံးဖို့ရမှနေကြရတယ်ငါးတန်း၆တန်း9တန်း10တန်းအလေတန်းဆိုတဲ့အကြောင်းကြတော့အမျိုးထောင်းတောင်းဧရိယာနဲ့နီးတဲ့ရနိုင်ကျောင်းမှာနေခဲ့ရ9တန်း10တန်းကြာတော့အမျိုးလေကောင်းကအမတ်1အခြေခံပြင်ရအထက်တန်းကျောင်းမှာနေခဲ့ရအဲ့ဒါကြောင့်မို့လို့ပြောရမှာပေါ့လေမျက်စိတငယ်နားတငယ်ဆိုတာဒီနေရာတွေသာဟောင်းကနေနေရာအစ်စ်ကိုပြောင်းသွားတဲ့အခါကိုနေနေကြပတ်ဝန်းကျင်အတိုင်းဝန်းမဟုတ်တင်းနဲ့သုံးလေးနေခဲ့တယ်လေးတန်းလူကြီးပေါ့ဒီเจ้าမှာကဒါမှ5 6 9 10 5တန်းကစနေရတဲ့အခါကြတော့ကိုက5တန်းကနေရသိဖြစ်လို့မျက်စိတငယ်နားတငယ်ဖြစ်မရောက်ဘူးမတွေ့ဘူးမကြားဘူးမဆုံဘူးတဲ့ဒေသတွေဖြစ်အဲ့ဒါလိုပဲ5 6 9 10 10တန်းဆိုရင်ဒါလေးတန်းเจ้าမှာလူကြီးအကူရန်ဆိုရင်ရှစ်တန်းတဲ့အတန်းကြီးတယ်လို့ဆိုပေမယ့်ကျောင်းအသက်ပြောင်းသွားကျောင်းအသက်ပြောင်းသွားအဲ့ဒါကိုကူရန်ရွယ်မှာမျက်စိတငယ်နားတငယ်ဖြစ်တယ်လို့ပြောတာဒါလေးကိုလည်းစဉ်းစားကြည့်နေတယ်အေးတန်းတဲ့တန်းကြီးသွားရင်ကိုကရင့်ကျက်သွားရတယ်တန်းတဲ့တန်းမြင့်သွားရင်ကိုကလည်းမြင့်လိုက်လားဒါမှမဟုတ်ဒီပတ်ဝန်းကျင်အခြေအနေအသက်ဆိုတာကြီးဟာကိုကိုမျက်စိတငယ်နားတငယ်ဖြစ်စေပါလားမျက်စိငတငယ်နားတငယ်ဆိုတာတဲ့ကိုယ့်ကိုမဝွန်မရဲဖြစ်စီပါလားပေါ့အဲဒါလေးတော့တွေ့ရတယ်အဲဒါမျိုးလူတိုင်းလူတိုင်းဒီလိုဖြစ်တတ်သလားလူတိုင်းတော့ဖြစ်ချင်မှဖြစ်ဖြစ်ချင်လည်းဖြစ်မှာပေါ့လေဒါပေမဲ့လို့ကိုယ်တန်းမှာမျက်စိတငယ်နားတငယ်ဘဝကနေပြီးတော့မျက်စိလည်းပွင့်နားလည်းစွန့်နိုင်ပြီတော့အင်းနေအားပြီလာတဲ့အထောက်ပံ့တစ်ခုရလိုက်တယ်
အဲ့ဒါကတော့ဘုံမုံတို့အခြေခံပညာအထက်တန်းကြောင့်အမှတ်တက်မှာအာဇာနီနေဟောပြောပွဲတွေလုပ်တယ်ဟောပြောပွဲဆိုတော့မူလတန်းအလေတန်းတော့မကြုံဘူးလေအကူတန်းဆယ်တန်းအထက်တန်းရောက်တော့ဟောပြောပွဲဆိုတော့ဘာလဲဟောပြောပွဲဘာလုပ်ကြမှာလဲအသိတဲ့သူတွေမေးကြည့်တော့သူတို့ဒီကျောင်းမှာပဲဒရဏတန်ကလေးကနေလာတဲ့သူတွေကြတော့ဟောပြောပွဲတွေအချိန်ချင်းကျုံနေကြ။အော်ဒီလိုတဲ့လာပြီးတော့ဇာယေဆရာကြီးတွေပြောမှပညာရှင်ကြီးတွေပြောမှဘဝတုဒ္ဒကျွယ်တဲ့သူတွေပြောမှပေါ့လေ။ဟာအဲ့ဒါဆိုရင်တော့အသိအဆန်းပဲ။ဒါပေမဲ့သူများတွေလိုအတွေ့အကြုံမရှိတော့မျက်စိတငယ်နားတငယ်များဖြစ်မလားဆိုပြီး။အဲ့နားထောင်နေတဲ့ပါသွားတာပေါ့လေ။ကိုရန်ဆိုတော့အဲဆယ်တန်းနေရှစ်တန်းနေကိုးတန်းနေရှစ်တန်းနေခုနှစ်တန်းနေခုနှစ်တန်းကရှိကရှစ်တန်းကနောက်ကိုးတန်းပြီးမှဆယ်တန်းသူတန်းလိုက်သူတန်းလိုက်သူတန်းလိုက်တန်းစီကြတာအတန်းလိုက်မနေ့အလံအလေးပြုတဲ့ assembly ကွင်းကြီးမှာစီကြတာဟောကြပြောကြတဲ့အထဲမှာဆရာတွေတော့မမှန်မိဘူးလူတွေတော့မမှန်မိဘူးတယောက်ပဲမှန်မိဆရာတွေလူတွေအားလုံးမမှတ်မိဘူးတယောက်ပဲမှတ်မိပြောကြတာကတော့အာဇာနီဆိုတဲ့အကြောင်းနောက်အာဇာနီခေါင်းဆောင်ကြီးတွေဆိုတော့ဗိုလ်ချုပ်အစံကစဗိုလ်ချုပ်အစံအကြောင်းပြောတဲ့လူရှိတယ်အဲဥပဝင်အကြောင်းပြောတဲ့လူရှိတယ်အဲဥပချိုဒီလူကြီးဥပချိုအကြောင်းပြောတဲ့လူရှိတယ်ဥရဇာအကြောင်းပြောတဲ့သူရှိတယ်အဲတယောက်တည်းကိုပဲအမျိုးစုံနဲ့ပြောတာစိတ်ထဲမှာနှမျိုးပေါ်သွားတယ်ဒီဟောပြောပွဲကိုနားထောင်လိုက်ရတော့ဒီကုရံကျောင်းသားစိတ်ထဲမှာနှမျိုးဖြစ်သွားတယ်အခုထိစွဲသွားတယ်နံပါတ်1ကကိုကိုတိုင်းအာဇာနည်ဖြစ်ချင်တာအာဇာနည်ဖြစ်ချင်တာရဲ့အဓိပ္ပာယ်ဆရာကြီးဘယ်လိုပြောသွားသလဲတော့ခရီးစီတွင်းကမပြောနိုင်ပေမဲ့ကိုစိတ်ထဲမှာခံစားလိုက်ရတာကကိုယ်စိတ်ထဲမှာဟိုစိတ်ဓာတ်အသစ်တစ်ခုအားရှိပြီးတော့ဖြစ်လာတာငါသည်သူများအတွက်ပဲသိခြင်းသိပါစေအဲ့ဒီစိတ်ကလေးပေါ်လာသူများစိတ်ချမ်းသာအောင်မယ်ဆိုလှုပ်ပေးမယ်သူများအဆင်ပြေအောင်ဆိုလှုပ်ပေးမယ်အဲ့ဒီငါသည်သူများအတွက်ပဲသိခြင်းသိပါစေဆိုတဲ့စိတ်ဟာပေါ်လာနောက်တစ်ခုဟာဟောပြောပွဲတွေဟောပြောပွဲတွေအခုလည်းရှိနေပါပြီဟောကြပြောကြဒီလိုပဲဟောပြောတဲ့ဆရာကြီးတွေပညာရှင်ကြီးတွေအသိပညာအတတ်ပညာရှင်ကြီးတွေပြောတော့နားထောင်တဲ့သူတွေမှာစိတ်တွေဒီလိုပြောင်းပါပါပဲဖုံဖုံကြတော့အဲ့လိုမျိုးဟောတဲ့ပြောတဲ့ပုံမှာကိုကိုတိုင်ဇက်လိုက်ဖြစ်ချင်တာမျိုးထက်တကယ်ကိုအာဇာနည်ကြီးတွေကိုသဘောကျပြီကိုကိုတိုင်ဖြစ်ချင်ဟိုငယ်တုန်းကကြားရတယ်တချင်းလေးတပုတ်ပူအောင်ဆန်းလို့မွေးထားရမယ်ဆိုတာမျိုးအမိတိုင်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 းဟာပူကြောင်းအောင်ဆန်းလို့သားတွေမွေးရမယ်သမီးတွေမွေးရမယ်တိုင်းပြည်ကြီးမှာလည်းပူကြောင်းအောင်ဆန်းလို့သားတွေသမီးတွေမွေးရမယ်ဆိုတာမျိုးတွေကြားခဲ့ဘူးပါအဲ့တလောက်ကြားရုံနဲ့အဲ့လောက်အရသာမရှိအဲ့ဒီဟောပြောပွဲကြီးကိုနားထောင်ပြီးတော့မှအဲ့ဒီဆရာကြီးကိုနားထောင်ပြီးပြောတာနားထောင်ပြီးတော့မှအဲ့ဒီသချင်းတွေရဲ့အတိတ်တွေကိုတအားအရသာရှိတယ်ကိုကိုတိုင်ဘူကြောင့်အဆံမဟုတ်ပြီမေဘူကြောင့်အဆံလို့ကိုကိုတိုင်အာဇာနီမဖြစ်သေးပြီမေအာဇာနီဖြစ်တော့မဲ့ပုံမျိုးအဲ့လိုဒီစိတ်ကဖြစ်လာဒါတော့လူတိုင်းနားထောင်ရင်ဖြစ်ကြမှာပါနောက်တစ်မျိုးကြတော့အဲ့ဒီဆရာကြီးလို့ပြောတတ်ခြင်းလိုက်တာလို့စိတ်ကဖြစ်သွားတာဒီလူတယောက်ရဲ့စိတ်ကိုပြောင်းလဲသွားအောင်လူတယောက်ရဲ့စိတ်ကိုအတိတိုးသွားအောင်လူတယောက်ရဲ့စိတ်ကိုစိတ်ဓာတ်ကောင်းနေပေါ်လာအောင်ပြောတတ်တဲ့ဆရာကြီးကိုလေးစားပြီးတော့အားကြပါလားအားကြပါလားပြောတဲ့အထုပ်ပတ်ဒီအာဇာနီအကြောင်းလေးကိုကြားရပြီးတော့လေအာဇာနီဖြစ်ခြင်း ਨੇ အဲ့ဒီပြောတဲ့ပညာရှင်အပြောကောင်းအပြောတတ်ဘဝတုဒ္ဒကျွယ်တဲ့ဆရာကြီးလို့လည်းဖြစ်ခြင်းအော်အဲ့ဒီမှာတယ်ဘဝဝင်ချင်းဆိုတာအခြေအနေဆိုတာ
လူတယောက်ကိုဖြောင်းအောင်လည်းလုပ်ပြနိုင်တယ်။ကောက်အောင်လည်းလုပ်ပြနိုင်တယ်။ဘဝဉ္ဇဉ်ဆိုတာလူတယောက်ကိုဖြောင်းအောင်လည်းလုပ်ပြနိုင်တယ်။ကောက်အောင်လည်းလုပ်ပြနိုင်တယ်။ဒါပေမဲ့စိတ်ထဲမှာတထိတ်ထိတ်ဖြစ်သွားတယ်။ဟုတ်ပြီ။ဒီလိုအပြောကောင်းတိုင်းသာပြောလို့သဘောကျကြတယ်။အာဇာနီကိုပြောလို့အာဇာနီဖြစ်ချင်ကြတယ်လမ်းမယူပြောလို့လမ်းမဖြစ်ချင်တဲ့သူတွေရောမရှိနိုင်ဘူးလားလို့အဲ့ဒါလို့အတွေးလေးရေးရတော့ပေါ်လာတယ်ကိုတန်းတော့အော်ရှေးကပညာရှင်ဆိုတာရှိတယ်ရှေးကအသိပညာရှင်အတတ်ပညာရှင်ဆိုတာရှိမယ်သူတို့တွေပြောတဲ့အတွက်တစ်ဖက်သားကိုအထောက်အကူတော့ဖြစ်တယ်ဒါပေမဲ့ဖြောင်းအောင်ဖြစ်စီခြင်းနဲ့ကောင်းအောင်မဖြစ်စီတချို့ကြားမှုမှာပေါ့အပြောကောင်းလိုက်တာရုပ်ထုအရောင်ကောင်းငင်ရတယ်ဆိုတာမျိုးအဲ့ဒါလို့အပြောကောင်းတဲ့နောက်ကိုကိုလိုက်မှလားကောင်းအောင်ပြောတာမျိုးကိုကိုကအသည့်တရားလေးနဲ့လက်ကင်ထားပြီးတော့လိုက်မှလားလို့အဲ့ဒါလေးပေါ်လာရှိပါတယ်ဒါကဟောပြောပွဲမလို့ပြောတာအမေတွေရှိတယ်အဖေတွေရှိတယ်အဖိုးတွေအဖွာတွေဦးတွေအတော်တွေရှိတယ်ကိုရှိကစန္ဒမူနာယူပြီးတော့ကိုကိုဖြောင်းကောင်းလုပ်နေတဲ့သူလေးရှိတယ်။အပြောတစ်ခုတည်းနဲ့တော့ဖြောင်းတဲ့လမ်းကိုရောက်နိုင်။ဒီပုဂ္ဂိုလ်ရဲ့ကိုချင်းသီလတည်းအကျင့်စရိုက်တည်းအနေအထိုင်အပြောအဆိုတည်းအဲ့ဒါတွေကတကယ်ကိုဖြောင်းတဲ့လမ်းသွားနေတာမျိုးကိုအားကြမသာလေးဖြောင်းတဲ့လမ်းကိုရောက်ဖုံမုန်းတို့အခုအားငါကတော့ငါအတွက်ကောင်းနေမထင်ဘူးအများအတွက်ပဲလုပ်သိချင်းသိပါစေဆိုတာယဟန်ဘဝနဲ့သာသနာဖောင်မရောက်ခင်ကတည်းကဒီဟောပြောပွဲဆရာကြီးရဲ့ကျေးဇူးကြောင့်ဆိုတာတစိတ်တရေသာပါတယ်အ ਨੇ ဆုံးတော့အစိတ်ရခိုင်နှုန်းတော့25ရခိုင်နှုန်းတော့ပါတယ်ဒါပေမဲ့အဲ့ဒီအတွေးလေးကတော့ဩအပြောကောင်းနိုင်များလမ်းမကိုခေါ်တော့အပြောကောင်းတဲ့လူရှိအခုလုံးအမားလိုက်ကုန်ရင်ဘယ်လိုလုပ်မလဲလမ်းမကိုအပြောကောင်းကောင်းနဲ့ဥဆောင်ပေးနိုင်ရင်ကောင်းတဲ့နောက်လိုက်ကြလို့ကောင်းကုန်ကြရင်ဘယ်တော့ကောင်းနိုင်မလဲလို့အဲ့ဒီအတွေးလေးပေါ်လာခဏခဏလေးလူငယ်လူရွယ်တွေနဲ့ဆုံတိုင်းပြောမိပါသူတို့ကဖုံဖုံတို့ကိုအာဖုံဖုံအပြောကောင်းတယ်ဖုံဖုံပြောတာနားထောင်ရတော့ကောင်းတယ်ဖုံဖုံအားကြလဲပြောဖုံဖုံကဖုံဖုံကအပြောကောင်းတာမဟုတ်ဘူးလို့အကောင်းပဲပြောတာလို့ဒါလေးပြောမိအကောင်းပြောတဲ့အခါမှာအကောင်းပြောဖို့ရာစောင့်စားပြီးတော့ဘဝဖြောင်းကောင်းအောင်နားထောင်နေတဲ့သူတွေကအကောင်းပြောတာကိုအပြောကောင်းတယ်လို့ဖြစ်သွားကြတာအဲ့ဒါကဘူတံဘူးရှိနှုတ်မအပြောတာကောင်းပြီးအကောင်းမပြောလို့များပါသွားရင်ရင်လေးစရာမိဘတွေအတွက်သားသမီးတွေကရင်လေးစရာဆရာတွေအတွက်တပည့်တွေကရင်လေးစရာအဖိုးအဖွားတွေအတွက်မိတွေမြစ်တွေကရင်လေးစရာတိုင်းပြည်အရေးကိုမျှော်တွေးပြီးတော့နေတဲ့သူတွေအတွက်ကတိုင်းပြည်အတွက်ရင်လေးစရာကြီးဖြစ်သွားမှာဒါမို့အပြောကောင်းယုံနဲ့မပြီးဘူးအကောင်းပြောရမှာအကောင်းပြောတာကိုကြိုက်တဲ့သူတွေအပြောကောင်းတယ်လို့လက်ခံတာမျိုးမှပိုကောင်းတာဖုံဖုံနဲ့အဲ့ဆရာကြီးတို့ပြောကြတော့ကိုတန်းဆိုတော့ကလေးရှိသေးတာဟုတ်ဒီရွယ်နဲ့ပြောရင်ကလေးပေါ့အဲ့ဆရာကြီးရဲ့မှတ်မိသေးတယ်တိုက်ပုတ်အင်းကြီးကပင်နေတိုက်ပုတ်လုံကြီးကအ내အညိုအကွက်စိတ်ကလေးတွေစတိခေါ်လန်းမြန်မာခိုင်းကြီးကအမေကြီးအထူးကြီးစကားအပြောတာကောင်းလားစားရီဘလောက်ဖတ်ထားတယ်မသိမြန်မာကြီးကလည်းအထူးကြီးစာဖတ်ထားလို့တူတယ်မျက်စိတွေအာနေပြီးတော့စက်ကြိုးတွေကျုပ်ကနေကျုပ်ကနေဟောရင်ပြောရင်နဲ့ချိုးရရှာဖုံဖုံသဘောကျတာအာဇာနီဖြစ်ချင်တယ်စိတ်ဓာတ်ကတော့ဖြစ်လာတယ်အာဇာနီတော့မဖြစ်သေးဘူးအဲ့ဒီဆရာကြီးတို့အပြောကောင်းခြင်းနဲ့အဲ့ဒီအပြောကောင်းခြင်းနာကိုလိုက်ပြီးဘလို့အပြောကောင်းအောင်ကျင့်ရမလဲလို့သူ့ကိုအားကြပြီးတော့ကျင့်ကြည့်ပြီးမယ်ကိုအပြောမကောင်းသေးဘူးအကောင်းကြီးပဲအားလုံးမပြောတတ်သေး
ဒါပေမဲ့အဲ့ဒီဆရာကြီးဆီကရလိုက်တာတခုရှိဆယ်တန်းလေရောက်ရောလာလာမျက်မှန်ကိုင်းအနေကြီးတက်ချင်းလာစာရီဖတ်လာတော့ဇက်တီညောင်းပြီးဇက်တီချိုးလာဖုံမအဲ့ဆယ်တန်းကြီးတိုင်းကြောင်းတဲ့အင်ဂျင်နီယာကြောင်းတဲ့နောက်ပိုင်းအဲ့ဒီ20အစိတ်လောက်တည်းကဇက်ကြီးချိုးနေလာအဲ့ဒီဆရာကြီးဆီကအတူရသွားအော်ငါလူချင်းတာဒီဆရာကြီးရဲ့အပြောကောင်းအကောင်းပြောတာလူချင်းတာဒါပေမဲ့ငါမျက်လုံးနဲ့အတူခိုးထားတာကဇက်ချိုးပြီးတော့အမှုရာကြီးအတူခိုးတာပါလားအမှုရာသူ့အမှုရာကိုအတူခိုးရမှာမဟုတ်ဘူးသူ့အပြောအကောင်းပြောတာကိုအတူခိုးရမှာအတူယူရမှာသူ့ရဲ့အာဇာနည်ကိုလေးစားတဲ့စိတ်ဓာတ်ကိုအတူယူရမှာအဲ့ဒါလေးလေအသည့်လေးရတိုးခဲ့တယ်ဒီပန်ဝန်းကျင်ကလူကိုကောင်းကောင်းအောင်ဖြောင်းလူရဲ့ဘဝကိုကောင်းအောင်ဖြောင်းအောင်လုပ်နိုင်တယ်ဆိုတာပြောတာပါ။ဟောဘုံမကွာကိုလည်းကြီးတယ်ဖြောင်းလို့လည်းမရ။စက်ကြီးဂျွတ်ဂျွတ်နဲ့ချိုးနေတာ။အခုတောင်တစ်ခါလေအဲ့ဒီအကျင့်ကပါသေး။မျက်စိကပိကလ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 ဖြစ်တာ။အဲ့ဒီဆရာကြီးကလည်းအဲ့ဒီအတိုင်းဒါကူကသိလို့တူသေးတယ်။အော်ငါအတူယူရမှာကအမှုရအတူယူရမှာမဟုတ်ဘူး။စိတ်ဓာတ်အတူယူရမှာအမှုရာအတူယူရမှာမဟုတ်သူအာဇာနည်ကိုလေးစားတယ်လို့သူအကောင်းပြောပြီးအပြောကောင်းတယ်လို့ဒါတွေအတူယူရမှာအားလုံးကြားဘူးတဲ့အတိုင်းပဲရှင်းမြင်စည်းတဲ့မြင်ကပရင်စည်းတဲ့စီးတော်မြင်ကလမ်းလျှောက်ရင်ခွင်းလေခွင်းလေအဲ့ဒါနဲ့ရှင်းမြင်ကြီးကဣန္ဒြိမဲ့တယ်လို့ဆိုတာပေါ့လေရာဇဣန္ဒြိထိခိုက်တာအဲ့ဒါနဲ့ဒီစီးတော်မြင်းကိုမစီးပဲနဲ့တခြားမြင်းတွေစီးနေတော့လေအချိုးလည်းမချအဲ့တော့စီးတော်မြင်းချီခွင်းတာကိုပြန်ကုပေးပါဆိုစီးတွေလိမ်ရတာပေါ့သမားတော်ကြီးတွေကနောက်ဆုံးမြင်းကိုမြင်းဆိုတာမတ်တက်ရက်ရက်ပဲအိတ်တယ်အိတ်အိတ်ရက်ရက်ပါအဘဲလို့လို့သူ့ခြေတော်ကြီးကိုထုတ်ကြီးနဲ့ကြက်စီးထားတော့တာကျွန်တော်ခွင်းနေတာငါရက်လည်းမရတပတ်လည်းမရဆယ်ရက်လည်းမရဖြောင်းမလားနောက်ဆုံးစီးတော်မြင်အသက်ရှာတော့မှာဆိုတော့လည်းမလိုဘူးအဲ့ဒါနဲ့တိုင်ပြုတ်ချုပ်မင်းလုပ်တဲ့ရှင်ဘီရင်စီးတော်မြင်ခွင်းနေဆိုတော့ရာဇာဣန္ဒြိမဲ့တယ်တပ်ဖြစ်ဖို့ကလည်းစီးတော်မြင်ပဲဖြစ်အဲ့ဒါနဲ့ပဂတိဆေးစရာတွေကူးလို့တော့မရဘူးဟေးဆိုပြီးတော့တိုင်းပြည်မှာပညာရှိတွေတိုင်ပင်တော့ဒီညရှိတယောက်ကသွားကြည့်မြင်းကိုကြည့်တယ်မြင်းချံကိုကြည့်တယ်မြင်းနေတာထိုင်တာကိုကြည့်အဲအဲ့ဒီမှာလေရှင်မြင်းကိုတော်ဦးတင်အရှင်ဗျာတပည့်တော်ကုပေးပါရစေဗျာဟာကုပေးဗာစီတွေဖော်ရမှာလည်းပြောဗာစီမှမဖော်ရပါဘူးဗျာတပည့်တော်ကိုတစ်လလောက်ပဲအခွင့်ပေးပါနှစ်လလောက်ပဲအခွင့်ပေးပါအဲ့ဒါတောင်းနဲ့တလားနှစ်လားသုံးလားလဲရောက်ရောမြင်းကပြန်တဲ့သွားတယ်ခြေတော့အဲ့ဒါနဲ့ရှင်မြင်းကြီးကအသိပညာရှိဘလို့ကူလိုက်တာလဲဘယ်ဆေးတွေလဲဆေးနီးလေးတောင်းမေးတော့မြင်းဒိန်းကိုလဲလိုက်တာစီးတော့မြင်းကိုထိန်းတဲ့သူကဘသူကဘလို့ပြောင်းပြီးအရင်စီးတော့မြင်းထိန်းတဲ့သူမဟုတ်ဘူးနဲ့နောက်တစ်ယောက်ရောက်လာတော့သူကချီခွင်းနေတာတွားရင်လက်ကခွင်းခွင်းလမ်းလျှောက်ရင်ချီကခွင်ခွင်ဆိုတော့စီးတော်မြင်းကသူ့မြင်းတိန်ရှိကသူ့ဆွဲသွားတော့သူကဒီမြင်းတိန်ပဲကြည်တာမို့ဒီမြင်းတိန်ကြည်ဟိုကခွင်သွားတော့သူကပါလိုက်ခွင်ရှိကခွင်ခွင်ရှောက်ရင်နောက်ကခွင်ခွင်ရှောက်ရမယ်ထင်တာရှိကဂွေဂွေရှောက်ရင်နောက်ကဂွေဂွေရှောက်ရမယ်ထင်တာအဲ့ဒါစီးတော်မြင်းတိန်လဲလိုက်တာရှိကဖြောင်းဖြောင်းစမတ်ကြကြတတရသွားတော့ဟောစီးတော်မြင်းလည်းဖြောင်းဖြောင်းပဲသွားတော့တယ်တတရဲ့အပဲသွားတော့လေ။အော်ဖုံမုံတို့ကိုရှိမှမြင်းဒိန်းနေရှိတယ်။မြင်းဒိန်းနေအပြောကောင်းယူနေမပြီးဘူးအကောင်းပြောဖို့အရေးကြီးတာ။ရှိရကောက်ကောက်သွားရင်ကိုကောက်ကောက်သွားမှာရှိရဖြောင်းဖြောင်းသွားရင်ကိုဖြောင်းဖြောင်းသွားမှာရှိရမြင်းဒိန်းကလည်းသူ့နောက်ကလိုက်နေတဲ့သူတွေဟာသူ့ကြည့်နေတယ်ဆိုတာမသိဘူး။နောက်ကလူတွေကလည်းရှိရလူကြည့်ပြီးသွားရမယ်ပဲသိတယ်ကိုကိုကောက်သွားလားကိုွေးသွားလားဖြောင်းသွားလားလည်းမသိဘူးဒါပေမဲ့ဖုံမကိုးတန်းကလေးကအဲ့ဒီအသီးလေးရှိခဲ့လို့နည်းနည်းတော်သေးတယ်
တို့သည်တယ်ဟောနောက်ကလိုက်ကြတဲ့သူတွေကလည်းအပြောကောင်းဖို့ထက်အကောင်းပြောဖို့ဆိုတာကိုသတိထားစေခြင်း ਨੇ ရှေ့ကလျှောက်သွားနေတဲ့အထင်းတော်တွေကလည်းပဲမိဘကလည်းသားသမီးရဲ့ရှေ့ကအထင်းဆရာကလည်းတပည့်တစ်ပန်းရဲ့ရှေ့ကအထင်းတိုင်းပြည်အုပ်ချုပ်မင်းလုပ်တဲ့ပုဂ္ဂိုလ်တွေဆိုတာကလည်းတိုင်းသူပြည်သားတွေရဲ့အထင်းရှေ့ကဖြောင်းဖြောင်းသွားမှနောက်ကဖြောင်းဖြောင်းသွားကြမှာပတ်ဝန်းကျင်အခြေအနေတွေဆိုတာသူကိုမသိကိုသူမသိနဲ့ကောက်ကောက်သွားကောက်ကောက်လိုက်နေရင်ဘယ်တော့မှဖြောင်းဖို့မလွယ်ဘူးဒါပညာရှိရှိလို့သာမြင်းချတော့ပြန်ဖြောင်းတာနှုတ်မသက်စားတဲ့သူနဲ့တွေ့သွားရင်နှမျောစရာဒါမှလောကမှာပညာရှိအရေးကြီးတယ်ပညာရှိတွေကမိဘရဲ့သားသမီးတွေကိုဘယ်လိုဖြောင်းဆရာရဲ့တပည့်တွေကိုဘယ်လိုဖြောင်းလူကြီးတွေရဲ့လူငယ်တွေကိုဘယ်လိုဖြောင်းကောင်းဆောင်တွေရဲ့နောက်လိုက်တွေကိုဘယ်လိုဖြောင်းတိုင်းပြည်အုပ်ချုပ်မင်းလုပ်တဲ့ပုဂ္ဂိုလ်တွေရဲ့တိုင်းသူပြည်သားတွေကိုဘယ်လိုဖြောင်းအောင်လုပ်ရမယ်ဆိုတာပညာရှိတွေမှသိတာပါလားဆိုပြီးတော့အာဇာနည်လည်းဖြစ်ခြင်းနဲ့ပညာရှိလည်းဖြစ်ခြင်းနဲ့ဆိုတဲ့စိတ်ဓာတ်တွေတိုးခဲ့ပါလေအလုံးဒီအသည့်တရားတွေရပြီးတော့ကိုယ်လည်းဖြောင်းဖြောင်းသွားနောက်ကလူကိုလည်းဖြောင်းဖြောင်းလိုက်စီကိုကိုတိုင်လည်းဖြောင်းဖြောင်းလိုက်နိုင်သဖြင့်ဘဝဖြောင်းတဲ့ဖြောင်းလူရခီးရောက်အောင်မြင်နိုင်တဲ့သူတော်ကောင်းတွေဖြစ်ကြပါစေကုန်သတည်း